မင်္ဂလာပါဥရောပတိုက်ကဲအထူးဆန်းဆုံးအစားအစာအဆင့်မျိုးကျွန်တော်တို့မြန်မာတွေပဲငပိလိုမျိုးထူးဆန်းတဲ့အစားအစာတွေကိုစားတာမဟုတ်ပါဘူးဥရောပတိုက်သားတွေလည်းထူးဆန်းတဲ့အစားအစာတွေကိုစားကြပါတယ်ဒီအစားအစာတွေထဲမှာလူကြီးမှုတို့ရောမြေဆန်းကြီးကျင်တာတွေရှိခဲ့လို့ရှိရင်ကွန်မန့်မှာမှန်ပေးသွားခဲ့ကြပါဦးနံပါတ်6ကတော့ဆွီဒင်နိုင်ငံရဲ့ဆူရာစထရုံမင်းပဲဖြစ်ပါတယ်ဒါကတော့အချင်းဖောက်ထားတဲ့ဟဲရင်းငါးဖြစ်ပြီးတော့သူ့ရဲ့အနံ့ကအလွန်ပြင်းပြီးစူးစတဲ့အတွက်အများအားဖြင့်အိမ်ပြင်ဘက်မှာဖွင့်ဖောက်စားသုံးလေးရှိပါတယ်ငပိကောင်ကျဲတဲ့လူကြီးမင်းတွေအနေနဲ့မြေဆန်းကြီးတဲ့အစားအစာတစ်ခုလည်းဖြစ်ပါတယ်အနံ့ကစင်ခုံမှုတစ်ခုလိုဖြစ်နေပေမဲ့သူ့ကိုအကောင်စားအစားအစာတစ်ခုအဖြစ်သတ်မှတ်ထားပြီးတော့ပေါင်မိုးပြားအာလူကျွတ်သွန်နီတို့နဲ့တွဲဖက်စားသုံးကြပါတယ်သူ့ရဲ့ပြင်းရှတဲ့အရာသာနဲ့ထူစားပြီးတာချိခံအောင်ပြုလုပ်ထားတဲ့နီလန်းတွေကြောင့်ရှူရာစထရိုမင်းဟာတကယ်ကိုထူးဆန်းတဲ့အစားအစာတစ်ခုဖြစ်နေပါတယ်နံပါတ်9ကတော့အိုက်စလန်နိုင်ငံရဲ့ဟာကာပဲဖြစ်ပါတယ်ဒီအစားအစာကလည်းကစောဖောက်ထားတဲ့ငမန်းသားနဲ့ပြုလုပ်ထားတဲ့ရိုးရာအစားအစာတစ်မျိုးပဲဖြစ်ပါတယ်ဒီအစားအစာဟာလာနဲ့ချီပြီးတော့ကစောဖောက်ထားတာဖြစ်လို့ပြင်းထန်တဲ့အမိုနီယာနဲ့ထူခြားတဲ့အရာသာကိုရရှိစေပါတယ်ဒီအစားအစာဟာလည်းငပိကောင်ကြိုက်တတ်တဲ့လူကြီးမင်းတွေအတွက်ပဲဖြစ်ပါတယ်အနံ့ကစားစင်ကြီးပြောင်းလာအောင်ပြင်းထန်ပေမဲ့ဟာကာကိုအိုက်စလန်နိုင်ငံရဲ့ပွဲတော်တွေမှာယဉ်ကျေးမှုအရာမပါမဖြစ်တဲ့အဓိကအစားအစာတစ်ခုအဖြစ်လူတော်တော်များများကနှစ်ချိုက်စွာစားသုံးကြပါတယ်နံပါတ်6ကတော့ UK နဲ့အိုင်ယာလန်နိုင်ငံရဲ့ Black Pudding Black Pudding ဆိုတာဝက်သွေးမူရောစဝါတို့နဲ့ပြုလုပ်ထားတဲ့သွေးဥဆောင်တစ်မျိုးပဲဖြစ်ပါတယ်Black Pudding ဟာရတာကလည်းစားလို့ကောင်းပြီးတော့အသားကလည်းတင်းတင်းရင်းရင်းနဲ့ပြပြဝဝရှိတဲ့အတွက်လူကြိုက်များပါတယ်ဒါဟာဗြိတိန်နဲ့အိုင်ယာလန်တို့ရဲ့ရိုးရာမနက်စာတွေမှာကြက်ဥဘေကွန်ပေါင်မိုမီကင်တို့နဲ့အတူအဓိကထားစားသုံးကြတဲ့အစားအစာတစ်ခုလည်းဖြစ်ပါတယ်နံပါတ်5ကတော့နော်ဝေးနိုင်ငံရဲ့ဆမာလာဟိုပဲဖြစ်ပါတယ်ဆမာလာဟိုဆိုတာတိုးကောင်းကိုတချမ်းချမ်းပြီးနူးဤသွားတဲ့အထိပြုတ်တာဒါမှမဟုတ်ပေါင်းထားတဲ့နော်ဝေးယူရာအစားအစာတစ်မျိုးပဲဖြစ်ပါတယ်အထူးသဖြင့်နော်ဝေးနိုင်ငံအနောက်ပိုင်းကပွဲတော်အချိန်ခါတွေမှာစားသုံးကြတဲ့ရိုးရာယဉ်ကျေးမှုအစားအစာတစ်ခုလည်းဖြစ်ပါတယ်မချက်ခင်မှာတိုးကောင်းမှကျန်နေတဲ့အမွှေးတွေကိုမီးမြတ်ပြီးဖယ်ရှားလေးရှိပါတယ်ချက်ပြုတ်ပြီးသွားရင်တော့တိုးကောင်းကိုအလုံးလိုက်ဖြစ်စေတချမ်းချမ်းပြီးဖြစ်စေတက်ခင်းပြီးတော့ပါသားနဲ့ရှာကတော့တံမိုးအထားအဆုံးအစိပ်ပိုင်းလိုပဲဖြစ်ပါတယ်နံပါတ်4ကတော့ဝေလာပြည်နယ်ကလာဘာဘရက်လာဘာဘရက်ဟာလာဘာလို့ခေါ်တဲ့အနီရောင်ပင်လယ်ရင်ကြီးတစ်မျိုးနဲ့ပြုလုပ်ထားတဲ့ဝေလာပြည်နယ်ရဲ့ရိုးရာအစားအစာတစ်မျိုးပဲဖြစ်ပါတယ်ပင်လယ်ရင်ကြီးတွေကိုကန်ယူတန်းဒေသတွေကနေရယူကတခြားရှေ့စောပြီးမှဆက်ပြုတ်ရပါတယ်ပြစ်ချွဲပြီးအနှစ်ဖြစ်သွားတဲ့အထိနိုင်ပေါင်းများစွာပြုတ်လေးရှိပါတယ်လာဘာဘရက်ကိုများသောအားဖြင့်ဖေကွန်နဲ့အတူကြော်ပြီးကြက်ဥဒါမှမဟုတ်ကော့လက်တို့နဲ့တွဲဖက်ခါမနက်စာအဖြစ်စားသုံးကြပါတယ်နံပါတ်3ကတော့ဂရိနိုင်ငံရဲ့ကူကိုရက်စီပဲဖြစ်ပါတယ်ကူကိုရက်စီကတော့အရသာနေထားတဲ့ကလီစာတွေကိုတစ်သားတံမှာပတ်ပြီးမိခင်ထားတဲ့ဂရီယူကအဆက်စာတစ်မျိုးပဲဖြစ်ပါတယ်အဓိကအားဖြင့်တိုးဒါမှမဟုတ်ဆိတ်ရဥကိုအသုံးပြုကြပါတယ်အထဲမှာတော့အစီဘူးနှလုံးအဆုပ်ဒါမှမဟုတ်ကြောက်ကက်လိုကလီစာတွေလည်းပါဝင်ပြီးတော့အရသာကပိုပြီးလေးပင်စေပါတယ်မကင်ငယ်မှာကလီစာတွေကိုတန်လွင်စီတံမြာရည်ကျွတ်သွန်ပြူနဲ့ဟင်းခက်အမွှေးကြိုင်တွေနှက်ထားတဲ့အတွက်မြေသေးပင်လယ်ရင်ထဲကိုမှုေးနေစေပါတယ်ချက်သွားရင်တော့အတုံးလေးတွေတုံးပြီးပေါင်မုတ်တံမြာသီးစိတ်လေးတွေစာစီကီဆော့တို့နဲ့ပူပူနွေးနွေးတက်ခင်းလေးရှိပါတယ်နံပါတ်2ကတော့ဆွီဒင်နိုင်ငံရဲ့ Block Platter ပဲဖြစ်ပါတယ် Block Platter ဆိုတာကတော့အင်္ဂလိပ်လိုသွေးပန်ကိတ်လို့အဓိပ္ပာယ်ရတဲ့ဆွီဒင်ရိုးကအဆက်စာတစ်မျိုးပါဒီပန်ကိတ်တွေမှာဝက်သွေးကိုအဓိကပေါင်းရင်ပစ္စည်းဖြစ်အသုံးပြုထားတဲ့အတွက်ထူးခြားတဲ့အညိုချင်းရောင်ကိုဖြစ်ပေါ်စေပါတယ်ဝက်သွေးကိုကြုံမှုန့်နွားနို့ဒါမှမဟုတ်ခရင်တို့နဲ့ရောပြီးလင်းညင်းချင်းတို့လိုဟင်းခက်အမွှေးကြိုင်တွေထည့်ပြီးအရသာရှိတဲ့မုန့်နှစ်ကိုဖြောပါတယ်ထဲပြားဒါမှမဟုတ်အကျုပ်အိုးပေါ်မှာကြက်အောင်กินပြီးရင်တော့သွေးရဲ့လေးပင်တဲ့အရသာကိုချင်းပြုံးတဲ့အရသာနဲ့ထည့်ညှိဖို့အတွက်လင်ကွန်ဘယ်ရီယူဒါမှမဟုတ်အခြားအရာတွေနဲ့ပူပူနွေးနွေးစားသုံးကြပါတယ်နံပါတ်1ကတော့ပြင်သစ်နိုင်ငံရဲ့ Roquefort ကတော့ထူးခြားရှူးစားတဲ့အရသာနဲ့ခရင်လိုနူးညံ့တဲ့အနေအထားနဲ့နာမည်ကြီးတဲ့ပြင်သစ်ဘလူးချီတစ်မျိုးပါဒါကိုသုံးလုံးနဲ့ပြုလုပ်ထားပြီးပြင်သစ်တောင်ပိုင်းက Roquefort ဆူဆူကျွန်းဒေသကသဘာဝကူတွေထဲမှာအချင်းကြာကြီးအချင်းဖောက်ထားတာပါcheese ပြုလုပ်တဲ့လုပ်ငန်းချင်းမှာမှုတစ်မျိုးကိုထည့်သွင်းထားတဲ့အတွက်ထူးခြားတဲ့အပြာရောင်အကျော်လေးတွေဖြစ်ပေါ်လာတာဖြစ်ပါတယ် Roquefort ဟာသူ့ရဲ့စူးစပ်ပြီးပြင်းတဲ့အနံ့ငံတာနဲ့ဆက်တဲ့အရသာတို့ကြောင့်နာမည်ကြီးပါတယ် cheese သားကကြည်လည်ပြီးအထဲမှာရှိတဲ့အပြာရောင်မူကွက်လေးတွေကတခါချင်းစီတိုင်းကိုအရသာပုံမှုရှိစေပါတယ်လူချင်းမင်းတို့စားကျင်တာလေးရှိခဲ့လို့ရှိရင်လည်းမှန်သွားပေးခဲ့ကြပါအောင်အဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်ပြီး notification ခေါင်းလောင်းလေးကိုလည်းဖွင့်သွားပေးခဲ့ကြပါဦး